ဒါပွဲတော်ဒီကိုခဲလက်တေကိုမောတုကပါမို့ထဘူတကီမေယတာဆိုရပါသူနေလောတနီမူဆာနီခီထုတစီခေါ်လာအောက်တိုဘာတစီရတော်အနီနေလောတနီယောဘကနာခုပါလီတာတာခုကဆောလီလူကဆဲဒိုတစီတာစပိုကီစီခွီဒူလာတစီခီအပူ တနီလလိတတာခုကဆောအပူဟေပကညောတေတဖာအပူရုပဝေတေခာကဆာခရစ်စီဘာဝေတေဘဝတဆိုအီမေပွာလဲအေအတော်လောတာမနူလကဆာခရစ်စီဘာဝေတီနီလဲနေအဝေတေတဖာခူဝေဒါတာပနောလောလာအခုနီလောသာသနာကိနေကဆာခရစ်စီဝေဒါ တူတီပါတာပနောလောလာလဲပါတမနုအခုတလည်းနေမေလောပွာလဲဒိုနေဆောယောနာတကောအိုဖဲနီလောဖဲဆောယောနာစီကတူတိုလိုနေကေတာခါပွာနီနီဝေဖို့တေတဖာဒူလိုဝဲတော့ပေါ်ရလောတီအသလအတာကမာတာတဲ့ပါနီလောမာဆာပွာလဲဟဲအိုဖို့ရိုဖို့လောစာခရီမေညာတေတဖာ နာခုပါဝဲခရစ်တာတောတာသောပါစာတတုလိုကိဝဲပါတတတော်မုမစတနီလဲခရစ်တာတောတာသောကိပွားဘူးပကပအိုဝဲတော့တဆုတနာလဲနေမေညာပကပအိုတော့တဆုမေဆောနာဝီနီလောပမေအိုဝဲလဲတဆုမေဆောနာဝီတော့ပကတိပါတာမီတာတောတေတဖာနီလော တမီတာတော်ခဲလက်တဲ့တဖာနေမေဝေရွာအတာတူတာတော်ခဲလက်နေလို့တလက်တမီတာတော်နေမေစေကခရိအတာကစားတာဝဲနေလို့တမေတင်ညာလခရိအမေဝဲတမီတာတော်နေတမီလက်ပကတောအိုလူဟုတီနေကေတာပနောလောလာလခရိအိုနေပါပတ္တစုတနာမိတုဝဲတော့ပမီအိုတော့ တမေတာတော်အတူအယောလပတောအမူပူနေခါပကပတိညာခရိအိုလပတုကေတလအပူကိုနီတဲ့နေလောဖဲပထုကဖာရာခါပကပသိနောထောထုကဖာကေလရာကိလောလာဘွာတဆွေတော့မဆုထောနေပတဆုတနာတော့တမေတာတော်လပပူအာအဝဝနေလော မောရွာဆိုရပါသူကိုဒီနောကလည်းတကယ်တပ်လူတို့မှာနော်